မိကောင်းဖခင်ဆိုတဲ့စကားကို DND ပြောမှာပဲတေချာနားလေသဘောပေါက်တော့တယ်အရင်မဲ့တန်ဖို့ရှိတဲ့စကားတွေပြောသွားတာမဟုတ်လို့ဘုဟုတ္တအနေနဲ့ပြန်လည်မျှဝေရခြင်းဖြစ်ပါတယ်ခင်ဗျာကျွန်တော်နဲ့အတူကြည့်လိုက်ရအောင်ဗျသားသမီးတွေဆိုတာလေရေချိုးပေးတဲ့အမေကိုဒါချစ်တတ်ကြတာစင်အိုးတဲ့ရေအပြည့်ဖြည့်ပေးထားတဲ့ဖခင်တွေကိုတော့ချစ်ရကောင်းမှမသိကြဘူးတရက်တီးခိုးကျွေးတဲ့အမေကိုဒါကျေးဇူးတင်လိုက်ကြတာချစ်လိုက်ကြတာအဲ့ဒီအပင်ကိုမိုးတဲ့ရေတဲ့ရွှွန့်ပွက်ထဲမှာအေးမိခံပြီးစိုက်ပျိုးပေးခဲ့တဲ့အဖေရဲ့နှလုံးသားကိုတော့မမြင်ကြဘူးဟုတ်တယ်ခင်ဗျာသားသမီးတွေကအမေရဲ့နှုတ်ဘိုးကိုဒါမြင်လွယ်ကြတာဖခင်တွေရဲ့ချွေးဘိုးကိုတော့တန်ဖိုးထားရကောင်းမှမသိကြဘူးထီးမိုးပေးတဲ့အမေရဲ့မေတ္တာကိုတော့တည်တတ်လိုက်ကြတာလုံခြုံနှွေးထွေးတဲ့ဘဝကိုဖန်တီးပေးတဲ့ဖခင်တယောက်ရဲ့ချစ်ချင်းမေတ္တာကိုတော့မသိကြဘူးမမြင်ကြဘူးအရင်မဲ့မှန်တယ်ဗျာတောက်ရီအိုးတွေကခက်အေးအေးထတ်တိုက်တဲ့အမေကိုတော့လေချစ်ကြတယ်အဲ့ဒီတောက်ရီအိုးတွေကိုရေအပြည့်ဖြည့်ပေးကြတဲ့အဖေစေတနာကိုတော့လိတ်လူရှူထားကြတယ်ပန်းပန်ပေးတဲ့မိခင်ရဲ့အချစ်ကိုတာခံစားတတ်ကြတာပန်းလေးတွေပွင့်လာအောင်ရေလောင်းပေါင်းတင်ပြီးပြိုးပေးရတဲ့ဖခင်ရဲ့ချစ်ချင်းမေတ္တာကိုတော့သူတို့တွေကမခံစားတတ်ကြဘူးအိမ်ရှင်မတွေကသူတို့ပြောချင်တဲ့စကားကိုတိုက်ရိုက်မပြောကြပဲသားသမီးတွေကိုတဆင့်ပြောခိုင်းလိရှိကြတယ်ဒါတွေဟာသားသမီးနဲ့အဖေကြားမှာတွေးကွဲသွားတတ်ပါတယ်မချစ်တဲ့တင်ပေးသလိုဖြစ်တာမို့လို့မိမိတွေဂရုစိုက်ရမယ်နော်မိကောင်းဖခင်ဆိုတဲ့စကားကိုအိမ်ကမိန်းမတွေကသဘောပေါက်ရမယ်မိကောင်းဖခင်ဆိုတာမိခင်ကောင်းမှအဖကိုခင်တယ်လို့ဆိုလိုတာအဖကိုမခင်တွေ့တဲ့သားသမီးဖြစ်နေရင်အဲ့ဒီသားသမီးရဲ့မိခင်ဟာမကောင်းလို့ပါပဲမိခင်တွေတင်မဟုတ်ပါဘူးဖခင်တွေဟာလည်းသားသမီးတွေရဲ့ချစ်ချင်းကိုခံကျင်ကြတယ်ဆိုတာကိုသတိပြုပေးပါနော်အရင်ကိုလင်းနေပြီးတန်ဖို့ရှိတဲ့စကားတွေပြောသွားတာအမှန်တကယ်လည်းမှတ်သားထိုက်ပါပဲတဲ့ကျွန်တော်တို့အမြဲတမ်းပြောနေကြတဲ့ငါတို့ဟာမိကောင်းဖခင်သားသမီးပါဆိုတဲ့စကားကျွန်တော်တို့ကမိကောင်းဖခင်ဆိုတာဘယ်လိုပြောရလဲဆိုတော့အဖေနဲ့အမေဟာတမန်အာဇီဝကြာလောက်ကန်စားတော့ပြီးတော့သူတို့ရဲ့ပြည့်စုံဥစ္စာကိုမတော်မတရားမယူဘဲနဲ့ကိုယ့်ရဲ့သားသမီးတွေကိုတမန်အာဇီဝကြာလောက်ကန်ကျုံးပြီးပြုစုဆော့ချောက်လာခဲ့တယ်လို့အဲ့လိုပဲကျွန်တော်တို့ကမှတ်ယူထားတာ DND ပြောမှာပဲအဲ့ဒီမိကောင်းဖခင်ဆိုတဲ့စကားအဲ့ဒီထက်ပိုပြီးတော့လင်းနေတယ်အဲ့ဒီထက်ပိုပြီးတော့တန်ဖိုးရှိရဲဆိုတာကိုသိလိုက်ရတယ်ခင်ဗျာအရင်ပဲမှတ်သားထိုက်ပါပဲတဲ့ကျေးဇူးလေးတင်ပါတယ်အန်ဒီရဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့အားလုံးလည်းချွန်လန်းချမ်းမြေ့ကြပါစေခင်ဗျာ